ာနမင်္ဂလာကျွန်ငမောက်ချန်နေပါတော့ငမောက်အတူတူပါတော့ကျွန်တော်ငါ့ကိုခေါ်လိုက်ပါကျွန်တော်ငလေးခုတ်ပင်းတော့ကျွန်တော်တို့ပါတော့ငရဲ့ဒီလေးကျွန်တော်ထောက်မှဖြစ်ပါနဲ့ကျွန်တော်နေငယ်ငယ်လေးထဲပေါ့ဗျာကျွန်တော်နေငယ်ငယ်ထဲမယ်ပြီးလို့ရှိရင်ကျွန်တော်ငါ့ကိုဆင်းအောင်ဆေးလိုက်ပါခင်ဗျာငါ့ကိုဆင်းအောင်ဆေးလိုက်ပါငါ့ကိုဆင်းအောင်ဆေးပြီးလို့ရှိရင်တော့ตนนี่เจ้าเหนียวดีหมดป่ะเนาะ5 6ซองนี่ถ่ายไล่ป่ะเป็นเราจองรู้ท่องมาဖြစ်ပါတယ်เราท่องมามั้ยพี่อ่ะเนี่ยจองหมดจนเราเปียจัดตาหมดไม่ရှိอยู่จองจัดตาหมดไม่ถ่ายป่ะเนาะซ้ายเนี่ยชมหมดไปถ่ายပါတယ်เปียจองรู้เนมาแชทหลูป่ะเนาะเนมาแชทหลูไว้จองแชทมาဖြစ်ပါတယ်ကျွန်တော်မျိုးတွေဘောနောကျွန်တော်ပြောချင်တာတော့ရာမာလေးဘောနောရာမာဖြစ်ဖြစ်ပဲမှာပဲဖြစ်ဖြစ်ပေါ့ဗျာကျွန်တော်လှုပ်ရှားလို့အမြင်လှုပ်ရှားလို့ရပါတယ်ကျွန်တော်ချက်လို့တစ်ချက်ကြည့်ပါနော်ဘုသူတရမယ်ဆိုရင်ကျွန်တော်လိုက်စကွက်တွေလည်းပြေးဝပေးခဲ့ပါအောင်ဗျာပြင်တော့ကျွန်တော်ထောင်းမိသားရင်းရုပ်ဒီပေါ်တော့ဘန်နဲ့ထဲပေါ့ဗျာဘန်နဲ့ထဲပြင်တော့အင်းအောင်စီတက်မှာပေါ့နော်စီတက်တိုင်းပါပြီးလို့ရှိရင်တော့ကျွန်တော်ဟင်းတစ်ခွက်ကြားပါပြီခင်ဗျာအားလုံးပဲလှုပ်ရှားကြည့်ပါအောင်ခင်ဗျာအားလုံးပဲပိုင်ပိုင်ပါကျွန်တော်နေ့စဉ်6 line တို့တင်ပေးပါမယ်ခင်ဗျာအားလုံးပဲပိုင်ပိုင်ပါ